ตะนารงโกสุเรขามาเลยก้าวเงินบุญนายชื่อเรามุดอจนเราตัวอีอภาพยาสุตองเองเลยตะเคชื่อเนี่ยนามะไหนอภาคมีเราสุตองตัดเดสราลูกเลยไม่ติดเราติดล่ะเนาะเฮเวนดีวีดีถั่วต่อมาเลยญาติลงนี่บาไปกงเปลี่ยนอยู่ตัวเราเราพยาสุตองเนี่ยซาอภาพยาทิงโกสุตองน่ะเนาะสุตองเนี่ยปฐมอุทุงซาสุตองเนี่ยเฉยมาแต่เราพยาเนี่ยนามะไหนตองน่ะไม่รู้แต่เราพยาหลุขอราไม่รู้ ก้าวเงินบุญนายชีโร่มุดอจนเราตัวอีอภาอภิโยยงต้องสักขอละใจเต็นนาดีอภาพยาสิ่งเช็คกุพยาเลยพยาสิ่งกูใจเดียบีโร่น้องส่งตั้งใจนายก็ลงตั้งอภิธรรมมาบดุยนามาในดาวันเลยตะเคียนช่วยนามาในดาวันอ่ะอ่ะเอริหายยาเปียกว่าเลยประมาณร้องกันมาเป็นลูกที่เปียกนี่เลยสักสิ่งนั้นสิ่งสุดดาวนารามาเลยไม่เนี่ยการีดีลงเงี้ยนี่สักงานนี่ตรงนั้นจนเราเห็นสันนิษฐานเลยจนเราติงดีแก่ละเนาะโอเคในการีนี่ติงเงี้ยอะไรอย่างพยาสุดดาวนี่ก้าวเงินบุญนายชีโร
လာကျွန်တော်လည်းမျက်လုံးတွေပါလေကုန်ပြီးသွားပြီလန့်သွားတယ်တအားတုံလောက်ချောက်ချသွားရတယ်ဖိတ်ကိုတော့မပြောနဲ့ဗမာခရစ်ယာန်တွေပါပြောနေဆိုတခင်ယေရှုပြင်ပြီးပြီတဲ့ဘာ Father God မှမရှိတယ်ဘာ Holy Spirit မှမရှိဘူးအာသွားပြီအဲ့ဒီမှာသွားတာကျွန်တော်လည်းတအားလန့်သွားတယ်ဘာဖြစ်လို့လဲဆိုတော့သွားပြီဗမာလူမျိုးတွေတော်တော်ပြက်စီးသွားပြီနှစ်300လောက်နောက်ကျပြီးတော့ပြတ်သွားတာလေကိုဘာလုံးလုံးလုံးနေမှလည်းမသိဘဲနဲ့ပြက်နေတိုင်းထဲမှာဖျားဆုတောင်းရင်လေကျွန်တော်တို့ကိုးကွယ်တဲ့အဖဖျားသခင်ကလေသူနဲ့လူနဲ့ direct တွေ့လို့မရလို့တခေရွှေလွတ်ပေးရဆိုတဲ့ point မြန်ဖရောက်ပါတယ်ဟင်လူနဲ့ဖျားနဲ့ပြန်ဆိတ်ဖို့တဲ့ခရစ်တော်အပြင်ပြန်ဆိတ်ပေးတာလေဒါပေမဲ့ဖျားဆုတောင်းတဲ့အခါကျရင်တိုင်တဲတဲ့လူကအဖဖျားသခင်ဖြစ်ရတယ်ပထနာတော်ပြန်ချက်ပါနော်အခုဒီမှာနားထဲမှာလာပြောခရစ်ဒီစကားကိုပြောလိုက်တယ်ပြောလိုက်မယ်နော် Our Father who art in heaven translation လောက်လိုက်တဲ့ခါမှာဒီစကားလုံးသုံးတယ် Hallowed be thy name လို့သုံးတယ်ဒီမှာပြောနေတယ်ညာဘက်မှာ Hallowed be thy name လို့မသုံးပါနဲ့ Our Father who art in heaven holy is thy name တကယ် translation အစက်ကဖခင်ရဲ့နာမတော်ဒီ holy ဖြစ်ပါတယ်လို့ပြောခိုင်းတယ်နောက်ကနေလေဖခင်ရဲ့နာမတော်ဒီတန်ရှင်းပါတယ်လို့ပြောကြည့်ကြည့် much difference hello and be thy name ဆို hello ဆို hey hello hi လို့ပြောတာလေဒါ translation NLT translation ကအဲ့လိုဖြစ်သွားတာလေ hey hello hi ဖခင်ရဲ့နာမတော်မင်္ဂလာရှိပါစေတတိဒါ just normal ဒါပေမဲ့တကယ်တမ်းပြောရမှာ our father who art in heaven holy is thy name တကယ်ချုပ်သင်နေတာအဲ့လိုသင်နေတာဆိုတော့ဖိတ်ကိုမပြောခင်တာမှကျွန်တော်တို့ဒီမှာနော်စွတ်တောင်းတာမှအဖခမီးတော်ဆိုတာမသိဘူးခရစ်ယာန်တွေဗမာခရစ်ယာန်တွေအများကြီးဖုံးတာဘာဖြစ်လို့လဲသင်တဲ့ခရစ်စိတ်တွေမှာသင်တဲ့ဆရာတွေအားလုံးကယေရှုအားပဲကျွန်တော်ဗမာမဟုတ်ဘူးအားလုံးကယေရှုပဲအကောင့်ဦးတည်တာလေတကယ်ကျော်လေတော်တော်ဒဏ်ခံရတယ်သိလားဗမာဆရာတွေကြားထဲမှာလေယေရှုသည်သူ့ရဲ့အဓိကလှုပ်တော်အလုပ်အဖဖျားသခင်တားတော်တကယ်ယေရှုရဲ့အဓိကအလုပ်သည်လောကကတိုင်ပေါ်တက်တဲ့အလုပ်ဒီ second coming နဲ့ rapture မှာပြန်လာမယ့်အလုပ်ကသူ့ရဲ့အလုပ်အခုတကယ်ယေရှုဘာလုပ်နေလဲအဖခင်ကြီးတော်ရဲ့လက်ရတော်မှာထိုင်နေတယ်ကျွန်တော်တို့နေဖို့အတွက်နေစရာနေရာများပြင်ဆင်နေတဲ့အလုပ်ကိုသူလုပ်နေတယ် interceding prayer ကိုလုပ်နေတယ်သူ့အပိုင်းကိုနားလည်ရမယ်ကျွန်တော်တို့နေနေတာယေရှုတော်ကာလထဲမှာဟုတ်တယ်ဒါပေမဲ့တကယ်ယေရှုနဲ့နေတာလားတန်ရှင်သောဝိညာဉ်တော်နဲ့နေတာလားတကယ်ယေရှုနဲ့နေရဆိုရင်လေပြားလို့နဲ့ငားကင်ရက်40အစာစားတဲ့အတိုင်းကိုနားမှာပေါ်လာမှရတာလေအခုဘယ်သူနဲ့နေနေရလဲ။တန်ရှင်းတော့ဝိညာဉ်တော်နဲ့နေရတာ။တခေချွတ်ပြောတယ်။ငါအပေါ်ကိုတက်သွားပြီးတော့မှဒါညင်းပြင်ဆင်းလာတဲ့တန်ရှင်းတော့ဝိညာဉ်တော်မင်းတို့လက်ထဲကိုရမှအကျိုးကျေးဇူးပို့ပြီးတော့ကြီးတယ်တဲ့ငါမတက်ရင်ခမီးတော်မလွတ်ဘူးတဲ့။တယောက်တက်လာမှတယောက်ကဘာလုပ်ကြလဲ။ Send down လွတ်ပေးတာ။အဲ့တော့လူတွေကဘာဖြစ်လဲ။တန်ရှင်းတော့ဝိညာဉ်တော်လက်မခံဘူး။ဘာလို့တန်ရှင်းတော့ဝိညာဉ်တော်လက်မခံလဲသိလား။ Christian Living နဲ့ကိုမဝင်ချင်ဘူး။ Christian Living နဲ့ကိုဝင်လာရင်နှစ်ပိုင်းရှိတယ်ပထမပိုင်းက salvation ပိုင်း salvation ပိုင်းကိုဘာမှလုပ်စရာမလိုဘူးလေပြီးခဲ့ပြီလေဒါပေမဲ့ဒုတိယပိုင်းကပါလေ scope ကြီးကပါလေ christian living အဲ့ဒီ christian living ရောက်နေဘယ်သိအောင်ဆရာမလဲစာမသင်ချင်ဘူးဘယ်တရားဟောဆရာမလဲမပြောချင်ဘူးဘာဖြစ်လို့လဲ christian living က holy spirit နဲ့ထိတ်တိုက်ရှင်းရလေ christian living ရဲ့ခြေလောက်စာပြီးဝင်လာနေ holy spirit ကစာနေတာကြောက်တယ်လေပြီးတော့ဘာဖြစ်လဲလိန်ထားတယ်လေခိုးစားထားတယ်လေညာထားတယ်လေရှုပ်ထားတဲ့စက်တွေလည်းအများကြီးရှိတယ်လေအဲ့တော့ဘာဖြစ်လဲ holy spirit က direct ကိုတွေ့တာကျမ်းစာထဲမှာပြက်ပါတယ်နော် Holy Spirit ကိုလုံးဝထိလို့မရဘူးနော်အဖခမီးတော်ရဲ့အတွင်းထဲမှာရှိတဲ့အရာကြံစည်တဲ့အရာတွေယေရှုစစ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်အစ်တာ Father God ရဲ့ကြံစည်တဲ့အရာတွေစဉ်းစားတဲ့အရာတွေအကုန်လုံးကိုတခေရှုစစ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်စစ်တာလို့အတိအကျအောင်ရေးထားတာအဲ့တော့ဘာဖြစ်လဲအဲ့ဒီ Christian Living နဲ့ကိုလည်းဝင်လဲဝင်လာအောင် Crusade တင်တဲ့ဆရာတွေ Bible Study တင်တဲ့ဆရာတွေလည်းကိုင်ကုန်မကိုင်ကြတော့ဘူးမမပြေဒီကိုလည်းမှဘာဖြစ်နေသလဲအားရင်လေ Grace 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 ကဲတင်းချင်းကဲတင်းချင်းတော်ပါတော့ဒီကဲတင်းချင်းက
ကျွန်တော်ကတော့ဘုရားကြောင့်တက်နေတာမဟုတ်လားတခါလာလဲကေတင်းချင်းကာလာလဲခြေစုတော့ grace upon grace မပြီးတော့ဘူးဒါရင်တိလို့လေဘုရားကြောင့် already တက်နေတာလေတင်းမလားခရစ်စတန်လီဗင်းကိုဘာလို့မတင်နိုင်လာလဲဆက်ရှာလို့ကောင်းတဲ့ ဖျားအတွက်ကိုအစီခံတဲ့လူတွေမပါဘူးနော်စင်ရဲ့နှိမ့်ချဆုပ်ပြက်ပြီးဖျားအတွက်အစီခံတဲ့လူတွေမပါဘူးလုတ်တဲ့လူတွေပြောမယ်အဓိကသူတို့လုပ်နေတာနှစ်ခုပဲလုပ်နေတယ်ဗမာသာသနာတွေမှာဘာလုပ်နေလဲဆိုတိတ်ချက်ကပတ်ဆိုင်တဲ့လုံစားနေတာနှစ်ချက်ကနာမည်ကြီးအောင်ပဲလုပ်နေတာဒါပဲလုပ်နေတာတရားငွေလေလူစိုက်တဲ့တရားကိုပဲဟောပြောတာလူနာအယံစိုက်တဲ့ခံတာအော်ဖြေတာလိုက်တာဘာသွားလုပ်နေရလဲအသ
Everything is waste. Yeah, I'm alone here. I did me. Popular degrees, Gali. But you're about to know. I'm getting in your time. You know, they know it. Christian living or things are Holy Spirit or things are not. I need to do them. Do they not yet in that? You know, I see. Yeah, I'm going to be me. Sorry, Yari. Hello. A dream. She did. Do they want to be me? Yari. Boy, I can't. I'm going to be my. Yeah, I'm going to be so down. Be more. I go to the phone. That they can't get me. Christian living. Yeah, my mom. I'm not. I'm not. Grace. Kalale Grace, but be nine. Getting in Yavilo, Jesuro, Yavilo, Piazan, and Denny, Dorodi getting in Jesuro, Yabi, Naliam. So, fake go, could not get your message. Mongalon and Hanagan, the separate Yamino, Mongalon and Hanagan, Mabi, my Shishi, the others, Yarikon, Pure, Papulet, Tati, Piazke, Grace Bay. I don't need a diamond. So, no, they out here, Mongalon and Hanagan, Papuletilla. Eddie, Mongalon and Hanagan, Julare, Kalili, suck. ကတ်တဲ့အရာကိုကြည့်ပါလို့ကျွန်တော်တရားဟောချက်တစ်ခုထဲမှာကျွန်တော်ပြောဘူးအဲ့ဒါကျွန်တော်ပြောတာလားဖျားပြောတာလားစဉ်းစားကြည့်လိုက်မုံငါလုံးနဲ့ငါနဲ့ကောင်ကလေမုံလေးနဲ့ငါလေးဒီကလေးလေးကယူလာရေးချိန်မှာလေထောင်တောင်းမကတော့လူတွေရဲ့မှာလေစားကြပါတယ်မပေးဘူးပုတ်ထားတာလေငါပေးလိုက်ငါတို့ဘယ်လိုသားမလဲငါမိသားစုရဲ့ဘယ်လိုသားမလဲအဲ့လိုလုပ်နေတာအဲ့ဒီထဲမှာဒီကလေးလေးကလေရှိရှိတပြအကုန်လုံး
င်သားလဲကောင်းစားဖခင်ရဲ့ miracle ဖြစ်တယ်ဖခင်ရဲ့ကျေးဇူးပြည့်တယ်ဒီလောက် level နဲ့ပြီးသွားကြတာလေဟေးဒါဆိုတာလေလေးတန်းကလေးတောင်သွားတင်စရာမလိုလူတိုင်းသိတယ်ဒါဒါပေမဲ့အဲ့ဒီ point ကို Holy Spirit က record လုပ်တာမဟုတ်ဘူး Holy Spirit ကဘာကို record လုပ်တာလဲသိတာလူတွေဆိုရဲစိတ်ဓာတ်ပေးဆက်လိုက်တာဖခင်ကိုမှတတိကတ်တယ်ပန်းကတ်တယ်ဟဲ့လားဒီလိုကတ်တယ်ဆိုစီးကတ်လိုက်တယ်ဖခင်ကအကုန်ပေးလိုက်တယ်ဆိုတဲ့အရာ Holy Spirit က record လုပ်လိုက်လို့ဒီလောက်ကြီးတဲ့ miracle ကြီးကိုဖြစ်သွားတာ Heaven TV နေချက်မှာလည်းအဲ့ဒါလေးတွေရှိတယ်အဲ့ဒါတွေကခုနပြောသွားတဲ့ point တွေက faith ပဲအဲ့လောက် level ထိ faith ကိုတင်ခိုင်းတာလေကိုအငတ်ခံပြီးသူတစ်ပါးကိုကျွေးနိုင်တယ်ဆိုတဲ့ faith ကမြင့်ဆုံး faith ပဲကိုအငတ်ခံပြီးကိုဘွားအပြတ်ခံပြီးဖခင်နိုင်ငံတော်တည်ထောင်ပေးဖို့အတွက်လုပ်နိုင်တယ်ဆိုတာလေအဲ့ဒါအကြီးဆုံး faith ပဲမြင်လား point လေးတွေနော်